ဇလန်အစမှာတော့အမှုတိုင်းကိုအမြဲတမ်းအနိုင်ရလေးရှိပြီးနာမည်ကြီးလာတဲ့ရှိနေမလေးလူရှိအားဝူဇရဲနဲ့မိတ်ဆက်ပေးထားပါတယ်တရက်မှာတော့သူမကမစ္စတာကျောက်ဆိုတဲ့အမျိုးသားတစ်ယောက်ကိုကူညီပေးခဲ့လို့ကျေးဇူးတင်တဲ့အနေနဲ့မစ္စတာကျောက်ကသူမကိုညစာဖိတ်ကျွေးခဲ့ပါတယ်စကားစမြည်ပြောရင်းနဲ့မစ္စတာကျောက်ကလူရှိအားလိုထက်မြက်ပြီးချုံမောလှပတဲ့မိန်းကလေးတစ်ယောက်ဘာလို့အခုထိလူပြိုကြီးဖြစ်နေရတာလဲဆိုပြီးအန်အော်တကြီးမေးမိရာကနေသူမမေ့ပစ်ချင်နေတဲ့အတိတ်ကအမှတ်တရဟောင်းတွေကိုပြန်လည်သတိရသွားစေခဲ့ပါတယ်နောက်တော့လူရှိအားအိမ်ပြန်ရောက်တဲ့အခါ TV ကြည့်ရင်းနဲ့ကွယ်လွန်သွားခဲ့ပြီဖြစ်တဲ့နာမည်ကြီးပညာရှင်တယောက်အကြောင်းကြားလိုက်ရပါတယ်အမှုပညာပြခန်းတစ်ခုကအဲ့ဒီအမှုပညာရှင်ရဲ့လက်ရာတွေကိုဂုဏ်ပြုတဲ့အနေနဲ့ပြပွဲတစ်ခုကျင်းပဖို့ဆုံးဖြတ်ခဲ့ကြတာပါ TV ကြည့်နေရင်းနဲ့ပြခန်းမှာပြသမယ့်ပစ္စည်းအချို့ကသူမရဲ့အတိတ်နဲ့ဆက်ဆက်နေတာကိုသတိပြုမိသွားတဲ့အတွက်နောက်တစ်နေ့မှာပြခန်းကိုသွားကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်ပြခန်းကိုရောက်တော့ပရိသတ်တွေစီကစုဆောင်းထားတဲ့အမှုပညာရှင်ရဲ့ကိုရေးကိုရာပစ္စည်းတွေအပါအဝင်ခင်းကျင်းပြသထားသမျှကိုလိုက်ကြည့်ရင်းနဲ့မထင်မှတ်ပဲသူမပျောက်ဆုံးသွားခဲ့တဲ့ဒိုင်ယာရီစာအုပ်လေးကိုတွေ့သွားခဲ့ပါတယ်သူမကဒိုင်ယာရီကိုယူဖို့စူးစမ်းပေမဲ့ပြခန်းဝန်ထမ်းတွေကတားမြစ်ခဲ့ပါတယ်အကြောင်းကတော့ပြပွဲမှာရှိတဲ့ပစ္စည်းတွေကိုပိုင်ရှင်ရဲ့ခွင့်ပြုချက်ရမှသာယူလို့ရတာကြောင့်ဖြစ်ပါတယ်ဒါကြောင့်လူရှိအားအနေနဲ့ဒိုင်ယာရီကိုပြပွဲစီလာပို့ထားတဲ့သူကိုပြခန်းကဆက်သွယ်ပေးမဲ့အချိန်ထိစောင့်ဆိုင်းဖို့ပဲရှိပါတော့တယ်ကလေးဘဝကအမှတ်တရများအချိန်တွေကိုလွန်ခဲ့တဲ့ကလေးဘဝစီပြန်သွားကြည့်ရအောင်လူရှိအားကလေးဘဝတုန်းကသူမအလိုချင်ဆုံးဖြစ်တဲ့ဖားပြုတ်ရုပ်မိုးကအင်ဂျီလေးဝယ်လာပေးမယ်ဆိုပြီးအလုပ်သွားနေတဲ့ဖေဖေဖြစ်သူကိုအိမ်ကနေအပျော်ကြီးပျော်ပြီးနှုတ်ဆက်ကြင်ရခဲ့ပါတယ်ဒါပေမဲ့မကြခင်မှာပဲဖေဖေကားအက်ဆီဒင့်ဖြစ်ပြီးဆုံးပါသွားခဲ့ပြီဆိုတဲ့သတင်းဆိုးကြောင့်အရာရာဟာဝမ်းနည်းစရာတွေဖြစ်ပြောင်းလဲသွားခဲ့ရပါတယ်လူရှိအားနဲ့သူမရဲ့မေမေလင်းဝဲန်တို့ဟာဒီရင်ကွဲမတဲ့သတင်းဆိုးကြောင့်စိတ်နှလုံးထိခိုက်ကြေကွဲခဲ့ရပါတယ်အထူးသဖြင့်မေမေလင်းအတွက်ပိုပြီးခံရခက်စေတာကခင်မုန်းဖြစ်သူကိုဆုံးရှုံးလိုက်ရရုံတင်မကပဲအာမခံကြီးပါထုတ်မရဖြစ်နေလို့ပါပဲဒါကြောင့်မေမေလင်းကသူတို့ရထိုက်ရတဲ့ရပိုင်ခွင့်တွေအတွက်တိုက်ပွဲဝင်ဖို့ခင်မုန်းဖြစ်သူရဲ့အလုပ်ရှင်သူသေးစီတွားရောက်တွေ့ဆုံဖို့ဆုံးဖြတ်လိုက်ပါတယ်မေမေကတထေးနဲ့စကားပြောနေတာကိုစောင့်ဆိုင်နေရင်လူရှိအားကအပြင်မှာထိုင်ပြီးသူမရဲ့ဖားပြုတ်စတစ်ကာလေးကိုငေးကြည့်နေခဲ့ပါတယ်အဲ့ဒီအချိန်မှာအလုပ်ရှင်တထေးရဲ့သားဖြစ်သူဟွမ်နန်ရှင်ငွန်းဆိုတဲ့ကောင်လေးတစ်ယောက်ရောက်လာပြီးမိတ်ဆက်ကအတူတူကစားဖို့ဖိတ်ခေါ်ခဲ့ပါတယ်ဒါပေမဲ့လူမိုက်အချို့ရောက်လာပြီးပြဿနာရှာကြတာကြောင့်အခြေအနေတွေပြပြသွားခဲ့ပါတယ်မေမေလင်းကချက်ချင်းပြေးထွက်လာပြီးလူရှိအားကိုအိမ်ခေါ်သွားခဲ့တယ်လို့ဟွမ်နန်နဲ့ဘယ်တော့မှမပတ်သက်ဖို့ပြက်ပြက်တသားတားမြစ်ပိတ်ပင်လိုက်ပါတော့တယ်အထက်တန်းကျောင်းကတစ်ဖက်သက်အချစ်နောက်ထပ်10နှစ်အကြာလူရှိအားအထက်တန်းကျောင်းသူဘဝကိုရောက်ရှိလာချိန်မှာတော့ကျောင်းကစာမေးပွဲအဆင့်စရင်းကိုကြည့်ပြီးအံ့ဩမြင်တက်သွားခဲ့ရပါတယ်အကြောင်းနောက်ထပ်10နှစ်အကြာလူရှိအားအထက်တန်းကျောင်းသူဘဝကိုရောက်ရှိလာချိန်မှာတော့ကျောင်းကစာမေးပွဲအဆင့်စရင်းကိုကြည့်ပြီးအံ့ဩမြင်တက်သွားခဲ့ရပါတယ်အကြောင်းကတော့ကျောင်းကိုအသစ်ပြောင်းလာတဲ့ကျောင်းသားတစ်ဟွန်နန်ကပထမအဆင့်ရသွားခဲ့လို့ပါပဲအမြဲတမ်းအဆင့်10အတွင်းဝင်လေးရှိတဲ့လူရှိအားကတော့အဆင့်7ကိုရောက်သွားခဲ့ပါတယ်ဒါကိုမေမေကသဘောမကျပဲစာမေးပွဲအဆင့်ကျဆင်းသွားတဲ့အတွက်သူမကိုစူပူချင်းမောင်းခဲ့ပါသေးတယ်နောက်တနေ့ကျောင်းမှာတော့စာမှုပွဲမှာပထမရခဲ့တဲ့ဟွမ်နန်ကကျောင်းသားအားလုံးကိုစင်ပေါ်ကနေအားပေးစကားပြောကြားခဲ့ပါတယ်လူအုပ်ထဲမှာရှိနေတဲ့လူရှိအားကတော့ဟွမ်နန်ကိုပဲစိုက်ကြည့်နေမိပြီးကလေးဘဝကကောင်းလေးကိုအခုလိုပြန်တွေ့ရလိမ့်မယ်လို့လုံးဝမထင်ထားခဲ့ပါဘူးအဲ့ဒီနေ့ကစပြီးလူရှိအားဟာဟွမ်နန်ကိုတိတ်တဆိတ်စောင့်ကြည့်နေခဲ့ပါတယ်ဟွမ်နန်ဘက်ကတော့လွန်ခဲ့တဲ့10စုနှစ်တခုကအတူတူကစားခဲ့ဘူးတဲ့ကောင်မလေးမမတ်မိရှာပါဘူးလူရှိအားကသူအင်္ဂလိပ်စာလုံးတွေကြက်မှတ်တဲ့နီလန်တွေထိလိုက်ပြီးအတူယူလေ့လာခဲ့ပါတယ်တရက်မှာတော့လူရှိအားကဟွမ်နန်မကြာခဏသွားလေးရှိတဲ့ကျောင်းခေါင်မိုးထက်စီသွားပြီးသူတတိထားမိပါစေတော့ဆိုတဲ့မျှော်လင့်ချက်နဲ့နေရန်ပေါ်မှာအမိမဖော်ပဲစာတိုလေးတွေရေးခဲ့ပါတယ်အားကစားအချိန်မှာတော့ရန်ရန်ဆိုတဲ့မိန်းကလေးကဟွမ်နန်နဲ့ရင်းနှီးတယ်ဆိုတဲ့ကောလာဟာလာတွေထွက်ပေါ်နေခဲ့ပြီးလူရှိအားရဲ့တငယ်ချင်းတွေကလည်းသူတို့နှစ်ယောက်ဟာလိုက်ဖက်တဲ့ဆုံတွဲပဲလို့ပြောကြပါတယ်ဒါပေမဲ့လူရှိအားကတော့ဒီအတင်းဖြင်းတွေကိုစိတ်ထဲမထားဖို့စူးစမ်းရင်တငယ်ချင်းတွေနဲ့အတူပြေးခုန်ပြေးလေ့ကျင့်ခန်းမှာပဲအာယုံစိုက်ခဲ့ပါတယ်ထိုစဉ်မထင်မှတ်ထားတာတစ်ခုဖြစ်ပွားခဲ့ပါတယ်။သူမရဲ့တငယ်ချင်းဖြစ်သူဝင်တို့ကကွင်းထဲမှာလဲကျသွားပြီးသူမရဲ့အဆောင်လက်ဖွဲ့လေးပျောက်ဆုံးသွားလို့ပြာရခတ်သွားခဲ့ပါတယ်။လူရှိအားကသူမကိုနှစ်သိမ့်ပေးပြီးကွင်းပြင်ကိုခေါ်ထုတ်လာချိန်မှာဟွမ်နန်ကကွင်းထဲမှာကောက်ရခဲ့တဲ့အဆောင်လက်ဖွဲ့လေးကိုဝင်ယူစီလာပေးခဲ့ပါတယ်။အဲ့ဒီနောက်ရက်အနည်းငယ်အကြာမှာလူရှိအားတယောက်ကျောင်းခေါင်မိုးထက်စီပြန်တက်သွားတဲ့အခါအံ့ဩစရာကောင်းလောက်အောင်ဟွမ်နန်ကသူမရေးထားခဲ့တဲ့စာတို့တွေကိုပြန်စာရေးနေတာကိုတွေ့လိုက်ရပါတယ်။သူထွက်သွားပြီးတဲ့နောက်လူရှိအားကချက်ချင်းပဲစာတွေကိုစစ်ဆေးပြီးပြန်စာရေးခဲ့ပါတယ်။ဒါဟာသူတို့နှစ်ယောက်ရဲ့နေ့စဉ်လှုပ်ရိုးလှုပ်စဉ်တစ်ခုဖြစ်လာခဲ့ပြီးဟွမ်နန်ဘက်ကဒီစာတွေရဲ့နောက်ွယ်မှာဘယ်သူရှိနေမှန်းမသိပေမဲ့နေရန်ပေါ်မှာစာတိုလေးတွေအပြန်အလှန်ခြံထားခဲ့ကြပါတယ်။ဒါအပြင်လူရှိအားကဟွမ်နန်အကြောင်းသိသမျှအကုန်လိုက်လေ့လာခဲ့ပြီးသူတရုတ်တူကိုဘယ်လိုကင်လဲဆိုတာကအစစောင့်ကြည့်ပြီးသူ့အနားမှာပဲအမြဲရှိနေဖို့ကြိုးစားခဲ့ပါတယ်။တခါမှာတော့ကျောင်းဖြော်ပြပွဲအတွက်လူရှိအားနဲ့တငယ်ချင်းတွေဝစ်စုံပြေးလေ့ကျင့်နေကြပြီးလူရှိအားကအပင်ဝစ်စုံကြီးဝတ်ထားရပါတယ်။ရန်ရန်ကတော့တချင်းတီဆိုမဲ့ပင်တိုင်အဆိုတော်ဖြစ်ပြီးဟွမ်နန်ကိုစနေရတီးပေးဖို့တောင်းဆိုခဲ့ပါတယ်။ဒါကိုလူရှိအားကတဝင်းတိုးပြီးပင်တိုင်အဆိုတော်အသစ်တယောက်ပြောင်းလဲရွေးချယ်ဖို့ဆီယာမကိုအကြံပြုခဲ့ပါတယ်။ဆီယာမကလည်းသဘောတူပြီးလူရှိအားကိုတချင်းဆိုဖို့အခွင့်အရေးပေးခဲ့ပါတယ်။ဝမ်းနည်းစရာကောင်းတာကတော့လူရှိအားရဲ့အတန်ကတိတ်မကောင်းတာကြောင့်လူတွေကဝိုင်းရကြပြီးအပင်ဝစ်စုံဝတ်တဲ့အဆင့်ကိုပဲပြန်ရောက်သွားကရန်ရန်ကပဲပင်တိုင်အဆိုတော်ပြန်ဖြစ်သွားခဲ့ပါတယ်။ဖြော်ပြပွဲနေ့မှာလူရှိအားနဲ့တငယ်ချင်းတွေစင်ပေါ်မှာအကောင်းဆုံးတင်ဆက်ခဲ့ကြပါတယ်။ပွဲပြီးသွားတဲ့အခါဝင်ယူကလူအားလုံးရဲ့ရှိမှာဟွမ်နန်ကိုသူမရဲ့ခံစားချက်တွေကိုရုတ်တရက်ဖွင့်ပြောလိုက်ပါတယ်။ဟွမ်နန်ကတော့ပြုံးလေးပဲဥပိ္ပခါပြုပြီးရန်ရန်နဲ့အတူထွက်သွားခဲ့ပါတယ်။ဝင်ယူကတော့သူမရဲ့ရဲရင်နဲ့လုပ်ရကြောင်းတငယ်ချင်းတွေရဲ့ဝိုင်းဝန်းအားပေးမှုကိုရရှိခဲ့ပါတယ်။ဝင်ယူကလူရှိအားကိုရှက်စရာကောင်းပေမဲ့လည်းဟွမ်နန်ကိုခံစားချက်တွေဖွင့်ပြောခဲ့ရလို့နောက်တော့မရဘူးလို့ပြောပြတဲ့အခါလူရှိအားတယောက်အံ့ဩသွားခဲ့ရပါတယ်။အကြောင်းကတော့သူမကိုယ်တိုင်လည်းဟွမ်နန်ပေါ်ထားတဲ့ခံစားချက်တွေကိုရင်ထဲမှာပဲလှုပ်ဝက်သိမ်းဆည်းထားရလို့ဖြစ်ပါတယ်။နောက်တော့စာတင်ချိန်တစ်ခုမှာလူရှိအားကဟွမ်နန်နဲ့နီးစပ်ခွင့်ရပါမလားဆိုတာမသေးချာတဲ့အတွက်သူမရဲ့ရင်ဖွင့်ချက်တွေကိုဒိုင်ယာရီထဲမှာချရေးနေခဲ့ပါတယ်
အဲ့ဒီအချိန်မှာရုတ်တရက်မိုးရွာချလာတာကြောင့်ကျောင်းခေါင်မှုထက်ကနေရန်ဘော်ကစာတွေကိုတွားကြည့်ဖို့သူမအပြေးလွှားတက်သွားခဲ့ပါတယ်။ဒါပေမဲ့မိုးရေကြောင့်နေရန်ဘော်ကစာသားတွေအားလုံးပျက်စီးသွားတာကိုမြင်ပြီးစိတ်မကောင်းဖြစ်သွားခဲ့ရပါတယ်။မထင်မှတ်ပဲဟွမ်နန်လည်းအပေါ်ကိုပြေးတက်လာပြီးသူတို့ရေးထားတဲ့စာတွေပြက်ကုန်တာကိုသတိပြုမိသွားပါတယ်။လူရှီအာကတော့သူမြင်သွားမှဆိုလို့နေရန်တစ်ခုရဲ့နောက်ွယ်မှာအမြန်ပုံးလိုက်ရပါတယ်။လူရှီအာလိုပဲဟွမ်နန်လည်းတစုံတစ်ယောက်နဲ့အပြန်အလှန်ရေးထားတဲ့စာတိုလေးတွေပျောက်ဆုံးသွားတဲ့အတွက်စိတ်မကောင်းဖြစ်နေခဲ့ရှာပါတယ်။နောက်တစ်ချိန်မှာတော့လူရှီအာကဂီတခန်းထဲမှာဟွမ်နန်ဆန်ရတီးနေတာကိုမေးကြည့်နေခဲ့ပါတယ်။အဲ့ဒီအချိန်ရန်ရောက်လာပြီးဟွမ်နန်နဲ့ယင်းနီအောင်လုပ်နေတာကိုမြင်တော့သူမတော်တော်လေးတဝင်တူမိပါတယ်။ပိုပြီးစိတ်အနှောက်အယှက်ဖြစ်ရတာကတော့ရန်နဲ့ဟွမ်နန်တို့တွဲနေကြပြီဆိုတဲ့ကောလာဟာလာတွေထွက်လာတာကြောင့်ပါပဲ။ဟွမ်နန်နဲ့နီးစပ်ဖို့အခွင့်အရေးမရှိတော့ဘူးလို့တွေးမိတဲ့အတွက်လူရှီအာကဟွမ်နန်ကိုမေးပြဖို့ဆုံးဖြတ်ပြီးစာကိုပဲအာယုံစိုက်လိုက်ပါတော့တယ်။သူမရဲ့ရည်မှန်းချက်ကတော့စူးစမ်းစာချက်ပြီးကျောင်းမှာအဆင့်တရဖို့ပါပဲ။တစ်ဖက်မှာလည်းဟွမ်နန်ကကျောင်းစာမေးပွဲကိုမဖြေဘဲရန်နဲ့အတူနိုင်ငံခြားကိုထွက်သွားဖို့ရွေးချယ်ခဲ့တာကြောင့်ကျောင်းဆင်စရင်မှာအောက်ဆုံးကိုရောက်သွားခဲ့ပါတယ်။အခုတော့ကျောင်းမှာအဆင့်တက်အသစ်ဖြစ်လာတဲ့လူရှီအာကဟွမ်နန်တို့ကလိုပဲကျောင်းသားအားလုံးကိုစင်ပေါ်ကနေအားပေးစကားပြောကြားခဲ့ပါတယ်။သူမကဘလို့အခက်ခဲနဲ့ကြာရှုံးမှုတွေပဲကြုံရပါစေမိမိတို့ရဲ့အိမ်မက်တွေကိုလက်မလျှော့ကြဖို့လူတိုင်းကိုတိုက်တွန်းခဲ့ပါတယ်။တက္ကသိုလ်ကျောင်းတော်ကပြန်လည်စုံစည်းမှုမကြခင်မှာပဲလူရှီအာအထက်တန်းကျောင်းပြီးဆုံးသွားပြီးဥပဒေပညာရပ်ကိုသင်ယူဖို့နာမည်ကြီးတက္ကသိုလ်တစ်ခုကိုတက်ရောက်ခဲ့ပါတယ်။တရက်မှာတော့သူမစပိန်စီးပြီးအဆောင်ကိုအပြန်ထူးဆန်းတဲ့အဖြစ်အပျက်တစ်ခုကြုံခဲ့ရပါတယ်။သူမကဟွမ်နန်နဲ့တငယ်ချင်းတွေရုပ်ရှင်ရိုက်ကူးနေတဲ့လမ်းထဲကိုမတော်တဆစီးနှင်းဝင်ရောက်မိသွားတာပါ။အဲ့ဒီအချိန်မှာခရမ်းကျင်တီတစ်လုံးကသူမရဲ့စပိန်ရှိကိုဝုန်းကနေပြုတ်ကျလာတာကြောင့်ဘရိတ်ကိုကြောက်ခနဲ့အုပ်လိုက်ရပါတယ်။မော့ကြည့်လိုက်တဲ့အခါမှာတော့ဒီတက္ကသိုလ်ဝင်းထဲမှာရှိနေလိမ့်မယ်လို့လုံးဝမမျှော်လင့်ထားတဲ့ဟွမ်နန်ကိုတွေးလိုက်ရပါတော့တယ်။လူရှီအာတယောက်အခြေအနေကိုသဘောမပေါက်နိုင်သေးခင်မှာပဲဟွမ်နန်ရဲ့တငယ်ချင်းမင်ရိုကရောက်လာပြီးသူမရဲ့လန့်သွားတဲ့တဘာဝကြကြအမှုရာကိုသဘောကျလို့သူတို့ရဲ့ဇလန်းတို့မှာပါဝင်တရုပ်ဆောင်ဖို့ကန့်လန့်ခဲ့ပါတယ်။ဒါပေမဲ့သူမကညှင်းပယ်ပြီးချက်ချင်းထွက်ခွာလာခဲ့ပါတယ်။အဆောင်ပြန်ရောက်တော့လူရှီအာကဒီနေ့ဖြစ်ပျက်ခဲ့သမျှကိုဒိုင်ယာရီထဲမှာချရေးခဲ့ပါတယ်။သူမမေးပြဖို့စူးစမ်းနေတဲ့ဟွမ်နန်ကိုမထင်မှတ်ပဲပြန်တွေးလိုက်ရတဲ့အတွက်ပျော်ရွှင်မှုနဲ့ရှက်ရွံ့မှုတွေရောပြောနေတဲ့အကြောင်းရေးသားခဲ့တာပါ။နောက်တစ်နေ့ကန်တင်းမှာနေ့လည်စာစားနေတော့လူရှီအာကမင်းယူနဲ့ပြန်ဆုံခဲ့ပြီးမင်းယူကဟွမ်နန်တို့ထိုင်နေတဲ့ဝိုင်းမှာအတူတူထိုင်ဖို့ဖိတ်ခေါ်ခဲ့ပါတယ်။ဟွမ်နန်နဲ့ဝိုင်းတစ်ခုထဲမှာထိုင်ရတာလူရှီအာအတွက်အနှဲငယ်စိတ်နှောက်ယှက်ဖြစ်စေခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးတော့သူတို့အထက်တန်းကျောင်းတုန်းကအကြောင်းတွေကိုစကားစမြည်ပြောဖြစ်ခဲ့ကြပါတယ်။အစပိုင်းမှာတော့သူမကဟွမ်နန်ကိုမမှတ်မိတယ်လို့ဟန်ဆောင်နေခဲ့ပေမဲ့ဟွမ်နန်ကကျောင်းတူတက်ခဲ့တာကိုသတိပေးတဲ့အခါမှာရန်ရဲ့ရည်စားအဖြစ်မှတ်မိပါတယ်ဆိုပြီးဝန်ခံခဲ့ပါတယ်။ဟွမ်နန်ကရန်နဲ့လမ်းခွဲလိုက်ပြီးဖြစ်ကြောင်းပြောပြတဲ့အခါလူရှီအာရင်ထဲမှာတိတ်တဆိတ်ဝမ်းသာသွားခဲ့ပါတယ်။မင်းယူကသူမကိုဇလန်းတို့မှာပါဝင်ဖို့ထပ်မံဖိတ်ခေါ်တဲ့အခါဟွမ်နန်နဲ့အတူအဓိကဇက်ဆောင်ဖြစ်တရုပ်ဆောင်ရမှာဖြစ်တာကြောင့်သူမစိတ်ကူးပြောင်းပြီးဝမ်းသာအားရလက်ခံလိုက်ပါတော့တယ်။တခါမှာတော့လူရှီအာနဲ့ဟွမ်နန်တို့အတန်းတူတက်နေကြတော့ပမောက္ခကသူတို့ကိုတရားရုံးတရုတ်ပြပွဲတစ်ခုလေ့ကျင့်ဖို့ခိုင်းခဲ့ပါတယ်။လူရှီအာကတရားလိုရှိနေအဖြစ်တရုတ်ဆောင်ပြီးဟွမ်နန်ကတော့တရားခန့်ရှိနေအဖြစ်တရုတ်ဆောင်ရပါတယ်။ဒီအမှုကသူမရဲ့ဖေဖေကြုံတွေ့ခဲ့ရတဲ့အခြေအနေနဲ့ဆင်တူနေတာကြောင့်လူရှီအာကအရန်ကိုအာတုံခွန်ဆိုင်လျှောက်လဲခဲ့ပြီးသူမရဲ့အချက်ကြလျှောက်လဲချက်တွေကြောင့်ဟွမ်နန်တယောက်စကားမပြောနိုင်ပဲမြင့်တက်သွားခဲ့ရပါတယ်။ဒီလေ့ကျင့်မှုအတွင်းမှာဟွမ်နန်ကလူရှီအာရဲ့ထက်မြက်မှုကိုတကယ်ပဲအထင်ကြီးသဘောကျသွားခဲ့ပါတယ်။အဲ့ဒီနေ့ညနေမှာလူရှီအာကဆိုင်တဆိုင်မှာအချိန်ပိုင်းအလုပ်လုပ်နေခဲ့ပါတယ်မထင်မှတ်ပဲဟွမ်နန်ရောက်လာပြီးသူမအလုပ်ရှင်စီကနေဘောနက်ရအောင်ကူညီပေးခြင်းတဲ့အတွက်အစားအစာတွေအများကြီးမှယူခဲ့ပါတယ်ဟွမ်နန်ရဲ့ချစ်စရာကောင်းတဲ့အပြုအမူကြောင့်လူရှီအာတပြုံးပြုံးဖြစ်နေခဲ့ရပါတယ်သူမအလုပ်ဆင်းတဲ့အခါမှာလည်းဆိုင်ပိတ်ဖို့ကူညီပေးပြီးအိမ်ထိလိုက်ပို့ပေးခဲ့ပါတယ်လမ်းမှာတော့ဟွမ်နန်ကပင်ပန်းတလောက်အကျိုးမရှိတဲ့ဒီအလုပ်ကနေထွက်ဖို့အကြံပြုပေမဲ့သူမကနေ့စဉ်ဈေးစကားတွေအတွက်ပတ်စံလိုတာကြောင့်မထွက်နိုင်ကြောင်းညှင်းဆိုခဲ့ပါတယ်မကြခင်မှာပဲလူရှီအာစီကိုဘားတစ်ခုမှပြဿနာတက်နေတဲ့အဆောင်ဖော်တငယ်ချင်းစီကဖုံးဝင်လာပါတယ်။သူမနဲ့ဟွမ်နန်တို့ချက်ချင်းပဲတွားရောက်ကူညီခဲ့ကြပါတယ်။ဘားကိုရောက်တဲ့အခါတငယ်ချင်းကိုကူညီဖို့ကြိုးစားရင်းဟွမ်နန်ကရဲရဲဝံ့ဝံ့ဖြေရှင်းပေးခဲ့ပေမဲ့နောက်ဆုံးမှာတော့ပြဿနာတွေရှုပ်ထွေးကုန်ပြီးဘားတွေကနေအမြန်ထွက်ပြေးခဲ့ကြရပါတယ်။သူတို့ထွက်ပြေးရင်းပုံးစရာနေရာတစ်ခုရှာတွေ့ခဲ့ပေမဲ့ဘေးကင်းပြီးအထင်နဲ့အပြင်ထွက်ဖို့လှုပ်တုံးမှာပဲမိုးတွေတဲမဲရွာချလာတာကြောင့်အဲ့ဒီနေရာမှာပဲမိုးခိုနေခဲ့ရပါတယ်။မိုးဆဲတာကိုစောင့်ဆိုင်နေရင်ဟွမ်နန်ကလူရှီအာကိုအလုပ်ထွက်ဖို့အတင်းကျပ်ပြောမိခဲ့တဲ့အတွက်တောင်းပန်ခဲ့ပါတယ်လူရှီအာကတော့စိတ်ထဲမထားတဲ့အပြင်ဘာမှသူမရဲ့တငယ်ချင်းကိုကူညီပေးခဲ့လို့ကျေးဇူးတင်ကြောင်းပြန်ပြောခဲ့ပါတယ်။ထို့နောက်ဟွမ်နန်ကအထက်တန်းကျောင်းတုန်းကကျောင်းခေါင်မှုပေါ်ကနေရံမှာစာတိုလေးတွေရေးပြီးတစုံတစ်ယောက်နဲ့ဆက်သွယ်ခဲ့မှုတဲ့အကြောင်းကိုပြောပြပါတယ်။သူကဒီစာရီရေးတဲ့သူကဘယ်သူလဲဆိုတာအရင်သိချင်နေပြီးရန်ဖြစ်မလားလို့တောင်တန်တရားဝင်ခဲ့မှုကြောင်းပြောပြတဲ့အခါလူရှီအာကတော့ဒီစာရီရဲ့နောက်ွယ်မှာသူမကိုယ်တိုင်ရှိနေတာကိုဝန်မခံရဲပဲတိတ်ဆိတ်စွာသာနားထောင်နေခဲ့ပါတယ်နောက်တနေ့မနက်မှာလူရှီအာကျောင်းသွားဖို့ပြင်ဆင်နေတော့မိုးသေးထန်စွာရွာသွန်းပြီးမုန်တိုင်းတန်ခံရနိုင်ခြေရှိတာကြောင့်အတန်းတွေအားလုံးကိုဖျက်သိမ်းလိုက်ကြောင်းကြေညာချက်ထွက်လာပါတယ်မကြခင်မှာပဲဟွမ်နန်ကသူမစီဆက်သွယ်လာပြီးဘယ်မှာလဲတွေ့ချင်တယ်လို့ပြောပါတယ်လူရှီအာကကျောင်းအဆောက်အုံရှိမှရှိနေတယ်လို့လိန်ပြောလိုက်ပြီးဟွမ်နန်နဲ့တွေ့ဖို့အပြေးလွှားသွားခဲ့ပါတယ်သူမကဟွမ်နန်ချက်ချင်းမှတ်မိမသွားစေဖို့အတွက်ထီးကိုတမင်တကာခြံထားခဲ့ပါတယ်သူမစောင့်ဆိုင်နေတော့ဟွမ်နန်ရောက်လာပြီးကလေးဘွားတုန်းကဖေဖေကတိပေးခဲ့မှုတဲ့အတိုင်းဖားပြုတ်ရုပ်မိုးကအင်ဂျီလေးကိုသူမကိုလာချုံပေးခဲ့ပါတယ်ဒါကသူမကိုအတိုင်းမသိပျော်ရွှင်သွားစေခဲ့ပါတယ်အမှန်တရားနဲ့ခွဲခွာခြင်းရက်အနှဲငယ်ကြာမှလူရှီအာနဲ့တငယ်ချင်းတွေဟာမင်းယူရဲ့ဇလန်းတို့ရိုက်ကူးဖို့အတွက်ကျွန်းတကျွန်းစီသွားခဲ့ကြပါတယ်။ရိုက်ကူးရေးပြီးဆုံးသွားတဲ့အခါအိမ်ပြန်ဖို့ဘတ်စကားပေါ်အတူတူတက်ခဲ့ကြပါတယ်
လူရှိအားကဟွမ်နန်ရဲ့ဘေးနားမှာထိုင်ခွင့်ရခဲ့ပြီးရုတ်တရက်သူမကဟွမ်နန်ကိုနေသားတဲ့နေ့တိမ်ထူတဲ့နေ့နဲ့မိုးရွာတဲ့နေ့တွေကဘယ်နေ့ကိုအကြိုက်ဆုံးလဲလို့မေးလိုက်ပါတယ်ဟွမ်နန်ကအထက်တန်းကျောင်းလုံးကကျောင်းခေါင်မှုထက်နေရန်ပေါ်မှာဖတ်ခဲ့ရတဲ့စာသားကိုပြန်တတိယသွားပြီးအဲ့ဒီတုန်းကသူရေးခဲ့မှုတဲ့အတိုင်းမိုးရွာတဲ့နေ့ကိုအကြိုက်ဆုံးပဲလို့ဖြေခဲ့ပါတယ်ဟွမ်နန်ရဲ့အဖြေကိုကြားလိုက်ရတဲ့အခါလူရှိအားတကယ်ပဲပျော်ရွှင်သွားခဲ့ရပြီးသူ့ရဲ့လက်ကိုစုပ်ကိုင်ဖို့အထိတတိတွေရှိလာခဲ့ပါတယ်အဲ့ဒီအချိန်မှာပဲဟွမ်နန်ကသူအမြဲတမ်းရှာဖွေနေခဲ့တဲ့လူသားလေးကိုရှာတွေ့သွားပြီဖြစ်ကြောင်းပြောပြခဲ့ပြီးအဲ့ဒီနေ့ကစလို့သူတို့နှစ်ယောက်ချစ်သူတွေအဖြစ်စတင်တွေ့ခဲ့ကြပါတော့တယ်။ကျောင်းဝန်းထဲမှာတင်မကပဲလူရှိအားအလုပ်လုပ်တဲ့ဆိုင်ထိပါသူတို့နှစ်ယောက်ဟာခွဲမရအောင်တွဲနေခဲ့ကြပါတယ်။ဟွမ်နန်ကလူရှာအားနဲ့တစ်စက္ကန့်မှမခွဲနိုင်လောက်အောင်ဖြစ်နေလို့အိမ်ပြန်ရထားပေါ်အထိပါအတူတူလိုက်ပါစီးနှင်းပြီးအံ့ဩအောင်လုပ်လို့ရှိပါတယ်။တရက်လူရှိအားအိမ်ပြန်ရောက်တဲ့အခါမေမေလင်းကဟွမ်နန်ရဲ့မိဘတွေကိုတရားစွဲဖို့အတွက်ခိုင်လုံတဲ့သက်သေအထောက်အထားတွေရရှိထားပြီးဖြစ်လို့အရန်ကိုပျော်ရွှင်နေတာကိုတွေ့လိုက်ရပါတယ်။လူရှိအားကဖေဖေအတွက်တရားမျှတမှုပြန်ရတော့မယ်ဆိုလို့ဝမ်းသာမိပေမဲ့လည်းတစ်ဖက်မှာလည်းဒီပြဿနာကြောင့်ဟွမ်နန်နဲ့သူမတို့ရဲ့ဆက်ဆံရေးအပေါ်ထိခိုက်လာမှာကိုစိုးရိမ်ပူပန်မိပါတယ်။နောက်တနေ့မှာလူရှိအားနဲ့ဟွမ်နန်တို့ဟာသူတို့ရဲ့အထက်တန်းကျောင်းဟောင်းစီသွားဖို့စီစဉ်ခဲ့ကြပါတယ်။အတိတ်ကအမှတ်တရကောင်းတွေကိုပြန်ဖော်ထုတ်တဲ့အနေနဲ့အထက်တန်းကျောင်းဝတ်စုံတွေကိုတောင်စင်တူဝတ်ဆင်ခဲ့ကြပါသေးတယ်။မွန်းလွဲပိုင်းမှာသူတို့ကျောင်းခေါင်မှုထပ်စီတက်သွားပြီးနေရန်ဘော်ကသူတို့ရေးခဲ့မှုတဲ့စာတိုလေးတွေကိုကြည့်ရှုရင်းတယောက်ကိုတယောက်ဘယ်တော့မှမေ့မှာမဟုတ်ဘူးလို့ဂတိသစ္စာပြုခဲ့ကြပါတယ်။မကြခင်မှာပဲလူရှိအားအကြောင်းဝန်းနဲ့ပြန်ဖို့ပြင်ဆင်နေတော့ဟွမ်နန်ကမိသားစုကိစ္စအရေးကြီးတာလေးရှိလို့အတူတူမလိုက်နိုင်တော့ကြောင်းပြောခဲ့ပါတယ်။ဟွမ်နန်မရှိတဲ့နောက်ပိုင်းသူမရဲ့နေ့ရက်တွေက၆ကပ်ပြီးအထီးကျန်လာခဲ့တယ်လို့တပတ်လုံးလုံးလဲသူ့စီကဘာသတင်းမှမကြားရတော့ပါဘူး။ထို့နောက်တရက်မှာတော့ဟွမ်နန်ကအကြောင်းဝန်းထဲမှာသူ့ရဲ့အရှိန်အဝါကိုအလွဲသုံးစားလုပ်ခဲ့တဲ့ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးလူတိုင်းကသူ့ရဲ့အမားတွေအကြောင်းပြောဆိုနေကြတာကိုလူရှိအားကြားလိုက်ရပါတယ်။အဲ့ဒီနေ့မှာပဲလူရှိအားအဆောင်ကိုအပြန်မိမိကအဆောင်ရှိမှစောင့်နေတာကိုအံ့ဩစွာတွေ့လိုက်ရပါတယ်။မိမိလင်းကတမီးဖြစ်သူကိုအမှုနိုင်သွားပြီဖြစ်ကြောင်းနဲ့ရလက်အနေနဲ့ဟွမ်နန်ရဲ့အဖေကထောင်ဒဏ်ချမှတ်ခံလိုက်ရပြီးသူ့ရဲ့မိမိကတော့တရားသူကြီးရဲ့ဆုံးဖြတ်ချက်ကြောင့်ရှော့ခရကဆေးရုံကိုအရေးပေါ်ပို့လိုက်ရကြောင်းပြောပြပါတယ်။ဒါကိုကြားလိုက်ရတဲ့အခါလူရှိအားကဟွမ်နန်ကိုဆုံးရှုံးရတော့မဲ့အရေးကိုတွေးပြီးအယံဝမ်းနေသွားခဲ့ပါတယ်။သူမကဟွမ်နန်ရှိနေလိမ့်မယ်အထင်နဲ့ဆေးရုံကိုအပြေးလွှားသွားခဲ့ပေမဲ့အံ့ဩစရာကောင်းလောက်အောင်ဟွမ်နန်ရဲ့မိမိဘေးမှာရန်ရန်ရှိနေတာကိုပဲတွေးလိုက်ရပါတယ်။ရန်ရန်ကလူရှိအားရဲ့ဒဏ်ရာရီစာအုပ်ကိုခိုးယူဖတ်ရှုခဲ့ရကနေလူရှိအားရဲ့အတိတ်အကြောင်းကိုသိရှိသွားခဲ့ပြီးလူရှိအားအနေနဲ့ဟွမ်နန်ကိုမေ့ပြစ်လိုက်ဖို့နဲ့ဟွမ်နန်ကသူမရန်ရန်နဲ့အတူနိုင်ငံခြားမှာပညာဆက်တင်ဖို့ထွက်ခွာတော့မှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒါကိုကြားလိုက်ရတဲ့အခါလူရှိအားကဟွမ်နန်နဲ့တွေ့ဆုံမဲ့အစီအစဉ်ကိုဖျက်သိမ်းပြီးအရာရာကိုလက်လွတ်ကရှေ့ဆက်ဖို့သာဆုံးဖြတ်လိုက်ပါတော့တယ်။ဒဏ်ရာရီထဲကအမှတ်တရနဲ့ဇတိန်ချိန်တွေဟာလက်ရှိမျက်မှောက်ခစ်စီပြန်လည်ရောက်ရှိလာခဲ့ပါပြီးအမှုပညာပြခန်းမှာလူရှိအားတယောက်သူမရဲ့ဒဏ်ရာရီစာအုပ်လေးကိုနောက်ဆုံးတော့ပြန်လည်ရရှိခဲ့ပါတယ်။ဒဏ်ရာရီကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့အံ့ဩစရာကောင်းလောက်အောင်ဟွမ်နန်ကလည်းအတိတ်ကဖြစ်ပျက်ခဲ့သမျှအကြောင်းအရာအလုံးကိုသူ့ရဲ့လက်ရည်နဲ့ပြန်လည်ရင်ဖွင့်ရေးသားထားတာကိုတွေ့လိုက်ရပါတယ်။ဟွမ်နန်ရေးထားတဲ့စာတွေရအတိတ်တုန်းကရန်ရန်ကဟွမ်နန်စီလူရှိအားရဲ့ဒဏ်ရာရီအကြောင်းပြောပြပြီးစာအုပ်ကိုလာပေးခဲ့တာဖြစ်ပါတယ်။လူရှိအားရဲ့ဒဏ်ရာရီတဲကစာတွေကိုဖတ်ပြီးတဲ့နောက်မှာတော့ဟွမ်နန်တယောက်လူရှိအားရဲ့ဘဝဟာဘလောက်တောင်ခက်ခဲကြမ်းတမ်းခဲ့ရလဲဆိုတာနဲ့သူမကသူ့အပေါ်ဘလောက်တောင်နဲ့ဆိုင်ဆိုင်ချစ်ခဲ့လဲဆိုတာကိုနားလည်သွားခဲ့ပါတယ်။အထက်တန်းကျောင်းပြီးတော့လူရှိအားဘဲတက္ကသိုလ်တက်လဲဆိုတာစုံစမ်းပြီးသူမနဲ့နီးစပ်ခွင့်ရအောင်အဲ့ဒီတက္ကသိုလ်ကိုပဲလိုက်တက်ခဲ့တာဖြစ်ပါတယ်။ဒါအပြင်ဟွမ်နန်ကအစပိုင်းမှာသူတို့မိသားစုတွေကြားကပြဿနာတွေကြောင့်လူရှိအားစီကိုဘယ်လိုချင်းကပ်ရမလဲဆိုတာဝေခွဲမရဖြစ်နေခဲ့ကြောင်းကိုလည်းဖွင့်ဟထားပါတယ်။အထူးသဖြင့်သူ့ရဲ့မိသားစုမှာကြီးမားတဲ့ပြဿနာတွေကြုံတွေ့ရပြီးကျောင်းဆက်မတက်နိုင်တော့ဘဲမိသားစုကိုထောက်ပံ့ဖို့အတွက်ကြာပန်းအလုပ်တွေဝင်လုပ်ခဲ့ရချိန်မှာသူမကိုအဝေးကနေပဲစောင့်ကြည့်နေခဲ့ရတာပါ။ရန်ရန်ကသူ့ကိုနိုင်ငံခြားလိုက်ခဲ့ဖို့ခေါ်ခဲ့ပေမဲ့လည်းလူရှိအားရဲ့ဒဏ်ရာရီကိုဖတ်ပြီးမိမိခြေထောက်ပေါ်မိမိရက်တည်နိုင်ဖို့ခွန်အားတွေရရှိခဲ့တာကြောင့်သူကညှင်းပယ်ခဲ့တာဖြစ်ပါတယ်။အခုချိန်ထိလည်းမိုးရွာတဲ့နေ့တိုင်းမှာဟွမ်နန်ကအောင်မြင်တဲ့ရှိနေမလေးတယောက်ဖြစ်နေပြီဖြစ်တဲ့လူရှိအားကိုပဲအမြဲတမ်းလွမ်းဆွတတိယနေခဲ့တာပါ။သူမစီချင်းကပ်ဖို့စိတ်ထဲမှာအားငယ်မိပေမဲ့လည်းနောက်တစ်ကြိမ်ထပ်ပြီးအခွင့်အရေးရရင်တော့သူမကိုဘယ်တော့မှအဆုံးရှုံးမခံတော့ဘူးလို့တနိဋ္ဌာန်ချထားခဲ့ပါတယ်။ဟွမ်နန်ကလူရှိအားရဲ့ဒဏ်ရာရီထဲမှာသူ့ရဲ့ရင်တွင်းခံစားချက်တွေကိုတုံးလောင်းခဲ့ပြီးတနေ့နေ့မှာသူမဒီစာတွေကိုဖတ်မိလိမ့်မယ်လို့မျှော်လင့်နေခဲ့တာပါ။မကြခင်မှာပဲဟွမ်နန်တယောက်သူ့ရဲ့ပစ္စည်းတွေကိုတင်စီနေတော့ကျောင်းလုံးကသူတို့ရိုက်ကူးခဲ့မှုတဲ့ဇလန်းတို့ကက်ဆက်ခွေလေးကိုမတော်တဆတွေ့ရှိသွားခဲ့ပါတယ်။ကက်ဆက်ခွေလေးကိုဖွင့်ကြည့်ရင်သူချစ်ရတဲ့ကောင်မလေးကိုလွမ်းဆွလွန်းလို့မျက်ရည်တွေကိုမထိန်နိုင်ပဲငိုကြွေးမိပါတော့တယ်။အဲ့ဒီချိန်မှာပဲမထင်မှတ်ပဲပြခန်းစီကနေသူ့ပြပွဲအတွက်လာပေးထားတဲ့ဒဏ်ရာရီစာအုပ်ကိုတစုံတစ်ယောက်ကလာရောက်တောင်းဆိုနေကြောင်းဖုန်းဝင်လာခဲ့ပါတယ်။ရုပ်ရှင်ရဲ့ဇက်သိမ်းပိုင်းမှာတော့ဟွမ်နန်တယောက်ပြခန်းရဲ့ရှေ့မှာလူရှိအားနဲ့ပြန်လည်ဆုံတွေ့ခဲ့ကြပါတယ်။အနှဲငယ်စိမ့်သက်အေးဆက်နေတဲ့အခြေအနေကြားကနေလူရှိအားကအထက်တန်းကျောင်းတုန်းကကျောင်းခေါင်မှုထက်နေရန်ပေါ်မှာရေးခဲ့မှုတဲ့မိကွန်းဟောင်းလေးကိုပဲထပ်မံမေးမြန်းလိုက်ပါတယ်။အဲ့ဒီအခါမှာတော့ဟွမ်နန်ကသူမကိုမိုးရေဆက်တွေထပ်ပိုးပြီးချစ်မြတ်နိုးပါတယ်လို့ဝန်ခံစကားပြောကြားခဲ့ပါတယ်။ဟွမ်နန်ရဲ့အဖြေကိုကြားလိုက်ရတဲ့အခါလူရှိအားတယောက်အတိုင်းမသိဝမ်းသာပြီးဖြစ်သွားခဲ့ရပြီးနောက်ဆုံးမှာတော့သူတို့နှစ်ယောက်ပြန်လည်ပေါင်းဖက်ကပျော်ရွှင်စွာ